နိုင်ငံတကာရုပ်ရှင်ကားပေါင်း80ကျော်ကိုအခမဲ့ပြသမယ်နိုင်ငံတကာရုပ်ရှင်အမွေအနှစ်ပွဲတော်ကိုရန်ကုန်မြို့မှာကျင်းပသွားမှာပါသူစာလင်းကသတင်းပေးပို့ထားပါတယ်ခင်ဗျာနိုင်ငံတကာကရိုးရာအမွေအနှစ်နဲ့ရုပ်ရှင်အမွေအနှစ်တွေကိုစုပေါင်းထားတဲ့ရုပ်ရှင်ဇာတ်ကားတွေကိုတော့အများပြည်သူတွေစိတ်ဝင်စားလာဖို့အတွက်ခုနှစ်ကြိမ်မြောက်နိုင်ငံတကာရုပ်ရှင်ပွဲတော်ကိုကျင်းပသွားမှာလည်းဖြစ်ပါတယ်ဒီပွဲမှာတော့မြန်မာပါဝင်နိုင်ငံတကာကအမွေအနှစ်ခေတ်ပေါ်ဥပညာတွေကိုဖန်တီးထားတဲ့ရုပ်ရှင်ဇာတ်ကားတွေပါဝင်ပါတယ်။လိုမာလာ15ရက်နေ့ကနေ24ရက်နေ့ထိရန်ကုန်မြို့မှာရှိတဲ့ဝစီယာရုပ်ရှင်ရုံမှာပြသသွားမှာလည်းဖြစ်ပါတယ်။ဒီနှစ်အတွက် theme ကတော့ live together ပေါ့။လူတွေအကုန်လုံးဟာပူးပေါင်းပြီးတော့ရှင်တွဲနေထိုင်ရတာကိုဟိုပြပြတဲ့သဘောဖြစ်ပါတယ်။ပြမယ့်ကားတွေထဲမှာလည်းဒီလိုပဲမိသားစုတွေ၊အိမ်ထောင်တွေ၊သားသမီးတွေ၊နောက်အစုအဖွဲ့လိုက်တွေပေါ့နော်။အတူရှင်တွဲပြီးတော့နေထိုင်ရတဲ့ခါမှာဟို challenging ရှိတာတွေလည်းရှိတယ်။အဲ့ဒါတွေကိုဟို peacefully ပေါ့နော်။ငြိမ်းချမ်းစွာနဲ့ဘယ်လိုကြော်လွှားကြသလဲဆိုတာတွေလည်းပဲပါပါတယ်။နိုင်ငံတကာရုပ်ရှင်အမွေအနှစ်ပွဲတော်တွေရန်ကုန်တိုင်းအစိုးရပြည်ကြားရေးဝန်ကြီးဌာနမြန်မာရုပ်ရှင်ဖွံ့ဖြိုးရေးစင်တာပြင်သစ်တန်ရုံနဲ့ပြင်သစ်ရင်ကျင်းမှုဌာနဆွစ်ဇာလန်တန်ရုံမြန်မာနိုင်ငံဆိုင်ရာဥရောပသမဂ္ဂတို့ပါဝင်အမေရိကန်တန်ရုံနဲ့ဩစတြေးလျတန်ရုံတို့ကပံ့ပိုးကူညီထားတာလည်းဖြစ်ပါတယ် We are very happy to be partnering ဒီမမရီရုပ်ရှင်ပွဲတော်ပါဆိုရင်တန်မိုးကြီးတဲ့ရိုးရာအမွေအနှစ်တွေကိုကျေကူးထားတဲ့ရုပ်ရှင်ဇာတ်ကားတွေလည်းဖြစ်ပါတယ်ဒါ့အပြင်မြန်မာနိုင်ငံရဲ့တန်မိုးကြီးတဲ့ရုပ်ရှင်ဇာတ်ကားတွေကရှင်းနှစ်ပေါင်းများစွာကလေးကရှိနေခဲ့တာပါဒါတွေကိုထိန်းသိမ်းဖို့လိုအပ်ပါတယ်ဒါကြောင့်နိုင်ငံတွေရဲ့ရင်းနှီးမှုအမွေအနှစ်တွေကြားထဲမှာပေါင်းဦးတရားတစ်ခုလိုတည်ဆောက်နိုင်ဖို့အတွက်ဥရောပသမဂ္ဂအနေနဲ့ခုလိုပါဝင်ကူညီတာလည်းဖြစ်ပါတယ် journalists and culture and art memory ရုပ်ရှင်ပွဲတော်မှာတော့မြမကန်တွင်ရုပ်ရှင်ဇာတ်ကားတစ်ခုဖြစ်တဲ့မွန်ရွှေကြီးရုပ်ရှင်ဇာတ်ကားပါဝင်မြကနိုင်ဇာတ်ကားနဲ့ပြုတ်ချစ်လင်ဇာတ်ကားတွေကိုလည်းထည့်သွင်းပြသသွားမှာလည်းဖြစ်ပါတယ်။ဒါအပြင်မျိုးဆက်သစ်လူငယ်တွေရုပ်ရှင်ရိုက်ကူးတဲ့သူတွေဇညွန်းရေးဆရာတွေနဲ့သတင်းတော့တွေကိုအဓိကထားပြီးအရှိတောင်အာရှမှာကြီးကွင်းမရတဲ့ကန်တွင်ရုပ်ရှင်ဇာတ်ကားတွေကိုလည်းကြီးရှုခွင့်ရမှာလည်းဖြစ်ပါတယ်။ကျမသူစာလင်းမှာ